ထန်ကိုချစ်သူတွေအတွက်ဒရင်းကောင်းလေးတစ်ခုရှိတယ်။မှားကန်လေးကြောင့်ပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းလို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်မှားကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ဘဝနဲ့ထံပြန်လည်တော်မူသွားတဲ့တွဲဘက်ရွှေကျင်တန်တနာပိုင်ဆရာတော်ဖျားကြီးရဲ့ကျွေးညံ့ရတဲ့အယိုးတော်တွေကိုမတရားမျိုးနဲ့ကောက်ရိုးပုံကြီးရွာနဲ့စကိုင်းမျိုးနဲ့ရှန်ကုန်းကြီးရွာတို့မှာဈေးဒီတီထားကိုးကွယ်သွားမှာဖြစ်ပါတယ်ဆရာတော်ကြီးဟာမန္တလေးအထွေထွေယောဂကိုစေယုံကြီးနှလုံးအထုကျက်မှတ်ကုသဆောင်မှာစေဝါကုသမှုခံယူနေစဉ်ဇွန်လ23ရက်နေ့နနက်3နာရီခန့်ကပြန်လည်တော်မူခဲ့တာဖြစ်ပါတယ်ဘဝနဲ့ထံပြန်လည်တော်မူချိန်မှာဆရာတော်ဖျားကြီးဟာတက်တော်84နှစ်ဝါတော်64ဝါရှိပြီဖြစ်ပါတယ်မန္တလေးမြို့မဟာအောင်မြင်မြို့နယ်မဟာဝိသုဒ္ဓရုံတိုက်တဲ့မတရားတထေးကျောင်းတိုက်ဆရာတော်ရွှေကျင်နိဂါယဥပဥက္ကဋ္ဌတွဲဘက်ရွှေကျင်သာသနာပိုင်အကမဟာပန္နိဒအကမဟာဂန္ဓဝါစကပန္နိဒဆရာတော်ဗန္ဒနာမာနိဒတိရိဘိဝန္တရဲ့အန္ဒီမအဂိဇာပနာကိုဇွန်လ29ရက်နေ့ညနေ 9:00 ကအေးအေးငြိမ်တုတ်တံမှာပြုလုပ်ခဲ့ပါတယ်။စာပေကျန်းကန်ပေါင်းများစွာကိုရေးသားခဲ့ပြီးသာသနာဝင်ကိုကြေပြင်းစွာထမ်းဆောင်ခဲ့တာကြောင့်နိုင်ငံတော်အစိုးရကဆရာတော်ဖျားကြီးကိုအကမဟာဂန္ဓဝါစကပန္နိဒအကမဟာပန္နိဒစတဲ့ဘွဲတစိတ်တော်တွေချီးမြှင့်ခဲ့ပါတယ်။ဆရာတော်ဖျားကြီးဟာ19ချိန်မြောက်ရွှေကျင်နိကာယတန်ခအစည်းအဝေးကြီးမှာရွှေကျင်နိကာယဥပဥက္ကဋ္ဌမဟာနာယကအဖြစ်တာဝန်ယူခဲ့ပါတယ်။